Okay ဆိုတော့ကျွန်တော်တို့အခုဒီဆက်လုပ်ရမှာဟာကဒီကျွန်တော်တို့ဒီပထမတော့ကဒီ short တွေမှာကြာတော့ကျွန်တော်အကုန်ဒီသူ့ရဲ့အတန်ကိုသူ့ရဲ့အတန် original လဲသုံးတယ်ဆို sound effect လဲ sound effect ဒီ mo တန် sound effect ကိုလဲကျွန်တော်တို့သုံးထားရပါတော့ဆိုတော့ဒီ original အတန်တွေကတွေကိုလဲကျွန်တော်နည်းနည်း sorry ဖြတ်လိုက်မိcontrol Z ပြန်လုပ်လိုက်တယ်ပြီးရင်ကျွန်တော် original ထဲကအတန်ကိုလည်းကျွန်တော်နည်းနည်းတိုးလိုက်အောင်မယ်ပေါ့နော်ဆိုတော့နည်းနည်းကျဲဆိုတော့နည်းနည်းတိုးလိုက်မယ်ဒီဟာဆိုရင်ကျွန်တော်တို့ဒီမှာဆိုရင် okay ပြောင်းသွားတာကိစ္စမရှိအတန်ပြောင်းသွားတာကိစ္စမရှိဘူးပေါ့နော်ဆိုတော့ကျွန်တော်တို့ realistic ကြတော့ပြောင်းလဲပြောင်းတင်တယ်ပေါ့ဆိုတော့ဒီဟာတွေကြတော့အပြင်မှာမိုးရွာနေအပြင်မှာကြားနေတဲ့အတန်ဒီကိုရောက်သွားတဲ့အချိန်မှာကြတော့ကျွန်တော်တို့ဒီမိုးရွာတဲ့အတန်ကိုကျွန်တော်အခန်းထဲမှာရှိနေပြီးတော့ကြားတဲ့အတန်ပေါ့နော်ဆိုတော့အကေးမဖြစ်ဘူးဆိုရင်တော့ကျွန်တော်တို့တမင်တကာကျွန်တော်တို့ realistic ဖြစ်ဖို့အတွက်ကျွန်တော် realistic ဖြစ်ဖို့အတွက်လုပ်ယူရတယ်ပေါ့နော်ဆိုတော့ဒီကောင်ကကျွန်တော်တို့လုပ်ရမှာကအတန်ကိုနည်းနည်း adjust လုပ်ဖို့ပဲလိုတယ်ဆိုတော့ဒီအကေးဒီကောင်ကျဲနေတယ်ဆိုရင်ကျွန်တော်ဒါလေးကိုဆို okay အဲ့လောက်လေးပေါ့နော်okay အဲ့လောက်လေးကျွန်တော်လုပ်မယ်ပြီးရင်အကုန်လုံးကျွန်တော်41% လောက်ရှိမှာပေါ့နော်ဆိုတော့တခြား clip တွေကိုလည်းကျွန်တော်ဒီ clip တွေကိုလည်းကျွန်တော်ဒီလောက်လုပ်လိုက်မယ်အတန်ကိုကျွန်တော်40ကျော်လောက်လုပ်လိုက်မှာပေါ့နော်ဒီတန်တွေဆိုလဲကျွန်တော်အတန်ကို40ကျော်လုပ်လိုက်မယ်ဒါကိုလည်းကျွန်တော်okay ဒါနောက်ကျွန်တော်ပြောစရာရှိသေးတယ်ကျွန်တော်ဒါလေးကိုတစ်ချက်ခြံထားလိုက်မယ်ပြီးရင်လောလောဆယ် okay ဆိုတော့ဒီဟာလေးကတော့ကျွန်တော်တို့ဒီလိုလေးအဆင်ပြေနေတယ်ကျွန်တော်တို့ okay အခုကကတ်တွေလည်းစီသွားပြီပြီးသွားပြီဆိုတော့ကျွန်တော်တို့ဒါလေးကိုending လုပ်တော့မှာပေါ့နော် okay ဒီနားလေးမှာဘယ်လို ending လုပ်မလဲဆိုတော့ကျွန်တော်တို့ကဒီကောင်လေးကိုလာမယ်ပြီးရင် fade out လေးဖြစ်သွားမယ်ပြီးရင်စာသားလေးထိုးပေးမယ်စာသားထိုးဆိုမှ thanks for watching တို့ပေါ့နော်တခုခုပေါ့ဆိုတော့အဲ့လိုမျိုးလေးကျွန်တော်လုပ်မယ်ဆိုတော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီ add button လေးမှာယူမယ်ဒီခေါက်ဗီဒီယိုမဟုတ်တော့ဘူးကျွန်တော်တို့ကဒီ material ယူမယ်ဆိုတော့ဒီထဲကကျွန်တော်အနက်ရောင်ကိုယူလိုက်မယ် okay ဆိုတော့3 second ရှိမယ်ဆိုတော့တစ်ချက်နားထောင်ကြည့်အောင်เนาะဒီမှာဒီလိုလုပ်တယ်ဒီကအတန်ကချက်ချင်းလက်ညင်းကြီးကျွန်တော်တို့ဒီမှာ fade out မဖြစ်ဘဲနဲ့ဟိုဖြစ်သွားရပေါ့เนาะဆိုတော့ dope ဆိုပြီးတော့ဖြစ်သွားတယ်ဆိုတော့အဲ့အတန်ကိုကျွန်တော် manual လုပ်ချင်တယ် manual လုပ်ချင်တဲ့အတွက်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုရင်ကျွန်တော်ဒီ file ကိုaudio တတ်ထုတ်လိုက်မယ်ဒီ video ထဲက file ပေါ့နော်ဆိုတော့ဒီမှာ extract audio ဆိုတာရှိတယ်ဆိုတော့ကျွန်တော်ဒီဟာကိုဆိုတော့ဒီ video audio အတန်တတ်ထွက်လာပြီဆိုတော့ကျွန်တော်တက်မှာပါလို့ရလဲဆိုတော့ဒီ option တွေကိုသွားမယ်ပြီးရင်သူ processing လုပ်နေโอเคကျွန်တော်လုပ်နေတာဆိုတော့တော်တော်ကြာသွားတယ်ဆိုတော့processingလုပ်နေတာဆိုတော့ transcribe လုပ်နေတာဆိုတော့တော်တော်ကြာသွားတယ်ဒီ audio ဒီတတိလေးကိုပေါ့နော်ဆိုတော့ကျွန်တော်ဒါလေးတတိထားမှာပေါ့ကျွန်တော်တကယ်လုပ်တဲ့အချိန်မှာဆိုတော့ဒါကိုကျွန်တော်ခဏကဘာလုပ်ချင်လို့လဲဆိုတော့ fade out လေးလုပ်ချင်လို့ပေါ့နော် fade out လေးအတန် fade out လေးလုပ်ချင်လို့ပေါ့နော်ဆိုတော့ဒီလောက်ကျွန်တော်ဒါလေးလုပ်လိုက်မယ်ဆိုတော့စမ်းကြည့်လိုက်မယ်နော် okay okay မိုးတန်ကတော့ fade out ဖြစ်သွားပြီအဆင်ပြေသွားပြီ okay ဆိုတော့ကျွန်တော်တို့ဒီ music ကိုလည်းကျွန်တော် fade out လုပ်မယ်ဆိုတော့ option ထဲကသွားမယ်ပြီးရင်ကျွန်တော်တို့ fade out လေးကိုလုပ်မယ် fade out တော့လုပ်ထားပြီးသားပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်တို့ထပ်လုပ်ကြတာပေါ့ okay ဆိုတော့ကျွန်တော်တို့ကအခုဒီ audio ဒီမိုးတန်ကိုလည်း fade out လုပ်ပြီးမိုးတန်ကိုလည်းခဏကကျွန်တော်တို့ဘောအတိုင်းပဲကျွန်တော်တို့ okay so ဒါကို
option ထဲမှာတွားမယ်ဒီကျွန်တော်40လောက်ထားလိုက်မယ်ပေါ့နော်40အတန်ကိုဒီမိုးပါလာတဲ့မိုးတန်ပေါ့နော်โอเคဆိုတော့ကျွန်တော်တို့ဒီဟာကိုဒီ video clip ကိုလည်းကျွန်တော်တို့ fade out လေးလုပ်မယ်အခုကတဲ့ကြီးဖြစ်သွားပါဘောเนาะဆိုတော့ကျွန်တော်ဒါကိုဘယ်လိုလုပ်မလဲဆိုတော့ဒီ video clip ဒီတစ်ခုနဲ့တစ်ခုရဲ့ကြားမှာဒီကျွန်တော်အပေါင်းလက္ခဏာတန်တွေတွေ့တယ်เนาะကျွန်တော်အတားလေးကိုနှိပ်လိုက်မယ်သူကဒီကျွန်တော်တို့ဒီ fade out ပုံစံလုပ်မယ်ပေါ့เนาะကျွန်တော်အများဒီမှာ effect တွေအများကြီးရှိတယ် transition ပေါ့เนาะ transition effect တွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာရိုးရိုးလေးပဲလုပ်မယ်ဆိုတော့ကျွန်တော်ဒီ black fade out ဖြစ်သွားတဲ့ဟာပေါ့เนาะဆိုတော့ဒါကိုကျွန်တော်ဒီဘက်မှာ duration ကိုကြာတော့ဒီဘက်မှာထားထားတာဖြစ်တဲ့အတွက်မြန်နေတယ်ကျွန်တော်လိုချင်တာကနည်းနည်းလေးနဲ့ fade out ဖြစ်သွားတယ်လိုချင်တယ်ဆိုတော့ကျွန်တော်ဒီအရှိဘက်ကိုကျွန်တော်သွားလိုက်မယ်ဆို okay that's fine ပေါ့နော်အဲ့လောက်အဆင်ပြေတယ်ဆိုတော့ကျွန်တော်ပြန်လိုကြည့်လိုက်မယ်နော် okay ကောင်းသွားပြီကျွန်တော်ဒီ video file ဒီ clip ကလည်းဒီ fade out ဖြစ်သွားတာကောင်းသွားပြီပေါ့နော်ဆိုတော့ဒါကိုကျွန်တော်တို့အသေးဖြစ်နေတယ်ကျွန်တော်ဒီဒါလေးကိုနည်းနည်း effect ထည့်ကြည့်မယ်ဆိုတော့ဒီမှာကျွန်တော်လှုပ်လို့ရတဲ့အပိုင်းလေးပေါ့နော်ကျွန်တော် clip ကိုထောက်လိုက်မယ်ဒီဘက်မှာကျွန်တော်တို့ဒီ zoom ဆိုတဲ့ effect လေးကိုသုံးကြည့်မယ်ဆိုတော့ကျွန်တော်အရင်တော့ lesson မှာလည်းကျွန်တော်ပြောပြဘူးတယ်ပေါ့နော်သုံးပြဘူးတယ်ကျွန်တော်အဲ့တဲမှာကျွန်တော်တို့ဒီ zoom out ကိုသုံးကြည့်လိုက်မယ်နော် zoom out ကို okay ဖြည်းချင်းကျွန်တော်တို့ဒီ sense နဲ့လည်းကျွန်တော်တို့ဒီ story နဲ့လည်းတိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်သုံးကြည့်လိုက်မယ် okay ကောင်းတော့ရပါတော့ okay